ကလေးတွေအားလုံးတချို့ဘဝမေ့သွားကြတယ်အဆိုတော်ကြီးတွေကိုသူတို့ admire ဖြစ်ပြီးတော့သူတို့အဆိုတော်တွေဖြစ်လာတယ်အဆိုတော်ဖြစ်လာတဲ့အချိန်မှာလည်းနည်းနည်းဘဝမေ့တာလေးတွေရှိတာကိုချစ်ကယ်တွေ့ခုပါတယ်ဒါပေမဲ့ချစ်ကယ်ကတော့ဟိုမသိချောင်ဆောက်ထားလိုက်တယ်ဟောအချိန်တန်ပြီးသွားမှာပဲပေါ့နော်ဒါပေမဲ့ပရိသတ်တွေပေါ်မှာဆက်ဆံတာတွေမိဘပေါ်မှာဆက်ဆံတာတွေကိုယ်အမှုပညာတမားချင်းပေါ်မှာဆက်ဆံတာတွေပါမာနလေးတွေရှိလာတာချစ်ကယ်တွေ့အောက်ချိန်လွတ်သွားတယ်ဆိုတာကသူတို့ကိုယ်တိုင်လွတ်အောင်နေလိုက်လို့ပဲအပြောဆိုအနေထိုင်အသွာလာနောက်တချစ်ဆိုတဲ့နေရာတွေမှာလည်းဟိုဟာပေါ့သမီးရဲ့ဟိုတိတိချာချာကိုလိလိုက်ပြီးတော့တီးဆိုးစေချင်တယ်အဆိုတော့အခုပြဿနာတွေဖြစ်နေကြတာကအဆိုတော့ကြီးတွေရဲ့အဆိုတော့ငယ်လေးတွေချမ်းမှာနည်းနည်းလေးတွေအဆင်မပြေတာတွေချစ်ကယ်တွေ့နေရတယ်အဆိုတော်ကြီးတွေဘက်ကလည်းမှန်တယ်လို့အဆိုတော်ငယ်တွေဘက်ကလည်းမှန်တယ်ဆိုတော့ဟိုဘာကြောင့်လဲဒီလိုပြောရတာလဲဆိုရင်ဥပမာဒီ cover song တွေပြန်စုံကြည့်နေတဲ့ပတ်သက်ပြီးတော့ပြဿနာလေးတွေဖြစ်နေကြတာချစ်ငယ်တွေ့ရလေအဲ့တော့အဆိုတော်မူရင်းကောင်းလို့လည်းမိတူကောင်းတယ်မိတူကောင်းတယ်မိတူကောင်းတဲ့အတွက်ကြောင့်လည်းထပ်ပွားလို့ပွားလို့ရတယ်နော်ချစ်ငယ်ပြောတာနားလည်လားမသိဘူးမူရင်းကောင်းမှမိတူကောင်းတယ်မိတူကောင်းမှထက်စင်ပွားပွားလို့ရအဲ့ဒါဆိုတင်းလို့ပြောကိုင်းကျွမိကျွန်းကိုင်းမိကျေးဇူးတရားတွေအပြန်အလှန်ရှိတယ်မမိဘူးတော့ချင်းငယ်မှားချင်တယ်ခလေးတွေနော်ပိတ်ဆုံးသားရဲ့ဒီတစ်ချက်ကြောင့် तू အောင် तू အောင်မြင်သွားတယ်အစရောကြီးတယောက်ရဲ့တစ်ချက်ကြောင့်အောင်မြင်သွားတယ်အစရောကြီးကသူ့အတွက်ကျေးဇူးမရှိဘူးလားသူ့အတွက်ကော်ဖီလေးမုတ်လေးမပေးနိုင်တာတောင်သူ့အတွက်သွားပြီးတော့မကတော့နိုင်တာတောင်ကျေးဇူးတင်လိုက်တာကြားเสียမြင်เสียတယောက်အနေနဲ့ဆိုအင်တာဗျူးလေးပြုပေးတာတော့ဝမ်းသာကြပါလားအဲ့တော့အစိုးရကြီးတွေရဲ့ခန်းစားချက်ကိုလည်းချက်ကနားလေတယ်အစိုးရငယ်တွေကလေအော်ဒီလိုမျိုးလှုပ်ပြလိုက်တဲ့တကြောင်အချင်းတွေကလက်စစ်ကမ်းပြီးတော့မမိမလျော်ဖြစ်သွားတယ်ပေါ့နော်အဲ့လိုလေးတွေလည်းခလေးတွေကလည်းမြင်တယ်ဒါလည်းမှန်တာပဲလေသူတို့တွေလက်စစ်ကမ်းလက်စစ်ကွာသွားတဲ့ကြတော့ဟိုချက်တွေမြင်းမြစ်တီတုတ်တတရားတချင်းတောင်မမိတော့နော်အဲ့တော့တရားရတဲ့ကအပြန်လန်ကြီးစုတရားရှိနေတဲ့အကြောင်းဂီတလောကကြီးမှာအကြီးကိုလည်းအငယ်ရလေးစားအငယ်ရလည်းအကြီးတွေရဲ့ဂုဏ်ကျေးဇူးကိုမမေ့နဲ့အဲ့ဒါဆိုရင်ပျော်စရာအရန်ကောက်တဲ့ဂီတလူပညာဖြစ်ပါပါသားတို့တချို့တချင်းလေးတွေဆိုတာတိုက်တယ်ဟိုသူတို့ပြန်ပြီးတော့ပြန်ပြီးတော့ active lifter ပေါ့နော်ကောင်းပါတယ်ဟိုအဓိကတော့သတိတော့သားတို့ရဲ့တချင်းမပြည့်စည်ခြင်းမစည်ခြင်းဘူးနောက်ပြီးတော့ဒီအစိုးရကြီးတွေကိုတံပိုးထားစီခြင်းတယ်နောက်ပြီးတော့ဘုရားတချင်းလေးကိုမပြတ်မပြည့်ငူရင်မပြတ်မပြည့်ပေါ့လှုပ်စီခြင်းတယ်ဒါပေမဲ့ခင်အရတော့ပြောင်းတာလေးတွေရှိရမှာပေါ့နော်ခင်အရတော့ဟို instrument လေးတွေပြောင်းမှာပြောင်းတာရှိတယ်ပစ်လေးတွေပြောင်းတာရှိမယ်ဒါတော့အရေးမကြီးပါဘူးပြောင်းလို့ရပါတယ်ဟိုမပြတ်စီးဖို့ပဲပြောတာပါမောင်မောင်ရဲ့ရစ်တွေ့ရီလားဘယ်သူ